မင်္ဂလာညချမ်းပါရှင်။နေပြည်တော်မော်လေးဝက်သားနဲ့ဆက်လာပြီးတာညွှန်ကြားမှုအစည်းအဝေးမှာ2020ပြည်နှစ်နိုဝင်ဘာလ29ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မော်လေးဝက်သားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးမှုချိန်များကတော့နေပြည်တော်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရင်ဟိုင်းရန်ကုန်မြို့မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ38ဒီဂရီစင်တီဂရိတ်88ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖယ်ရရှိတဲ့ပုံအရာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ဩတောင်ပိုင်းတို့မှာတိမ်အထစ်တွေမှာတိမ်ထူထပ်နေပြီးကျန်းမင်္ဂလားပင်လယ်ဩမှာတိမ်အထစ်ငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်အထစ်တွေဖြစ်ထွန်းနေပြီးကျန်းဒေသတွေမှာတိမ်အထစ်ငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်ဩအခြေအနေကတော့ဒီကနေ့ညနေမြန်မာစံတော်ချိန်6နာရီခွဲချိန်တိုင်ထွာချက်များအရာဘင်္ဂလားပင်လယ်ဩရှေ့တောင်ပိုင်းနဲ့ယင်းဆက်ဆက်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းအီကွေတာနဲ့အိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းရတဲ့ယဝဟာဆက်လက်တည်ရှိနေပါတယ်ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ဩတောင်ပိုင်းတို့မှာတိမ်အထစ်တွေမှာတိမ်ထူထပ်နေပြီးကျန်းမင်္ဂလားပင်လယ်ဩမှာတိမ်အထစ်ငယ်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာမုဒ္ဒမဝေမွန်တနင်းတိုင်းကရန်တျောင်းနဲ့ကမ်းလွတ်ပင်လယ်ပြင်တို့မှာတခါတည်းရန်ရှေ့ဘက်မှာလေပြင်းများတိုက်ခတ်ပြီးလိုင်းတင်တွေမှာလိုင်းကြီးနိုင်ပါတယ်အရှေ့ဘက်မှာလေပြင်းများတိုက်ခတ်စဉ်ရေပြင်းပြင်းပြင်းလေးဟာတနအယုံမိုင်30မှာ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျန်းမြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာအသင်တင်ရှိပါမယ်။လှိုင်းမြမမုံတမခွေမွန်တနင်းတိုင်းကံရုံတစ်ချောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ6ပေမှာ9ပေကန်နဲ့မြဝကျမရခိုင်ကံရုံတစ်ချောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ3ပေမှာ9ပေကန်ရှိနိုင်ပါတယ်။မနက်ပြန်မွန်တဲ့ကျန်းရတီခံမကျဲမှာတနင်္သာရီတိုင်းဒေသကြီးမှာနေရွက်ကွာကြာမိုးအနှဲငယ်ထိချုံရနိုင်ပါတယ်။စကိုင်းတိုင်းဒေသကြီးအထက်ပိုင်းအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်ရတဲ့အတင်ဖြစ်ထွန်းပြီးကချင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများအပြားတည်ရပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွင်းမနက်ဖြန်မွန်တဲ့ကျန်းရက်ထိမိုးလေဝသအချိန်နေခက်မှန်ချက်မှာအများအပြားတည်ရပါမယ်အနည်းဆုံးမူချိန်မှာ16ဒီဂရီစနီဒေ61ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတဝိုင်းအတွက်မနက်ဖြန်မိုးလေကျန်ရသည်မိုးလေဝသအခြေအနေခက်မှန်ချက်မှာလည်းအများဖြင့်တည်ရပါမယ်။အနှိမ်ဆုံးမှုချိန်မှာ20ဒီဂရီစနီဒေ68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်မနက်ဖြန်မိုးလေကျန်ရသည်မိုးလေဝသအခြေအနေခက်မှန်ချက်မှာလည်းအများဖြင့်တည်ရပါမယ်။အနှိမ်ဆုံးမှုချိန်မှာ16ဒီဂရီစနီဒေ68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မကျက်နေနေကတော့မြန်မာနိုင်ငံထပ်ပိုင်းဒေသများမှာညဘူးချိန်များအနည်းငယ်ညှို့နေနိုင်ပါတယ်။လေပြင်းရတဲ့ရဝင်းရချင်းရနေဒီကနေ့ညနေမြန်မာစံတော်ချိန်6နာရီခွဲချိန်တိုင်ထွားချက်များအရဘင်္ဂလားပင်လယ်ဩရှေ့တောင်ပိုင်းနဲ့ယင်းနဲ့ဆက်စပ်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းအီကွေတာနဲ့အိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းရတဲ့ရဝင်းဟာဆက်လက်တည်ရှိနေပါတယ်။ဒါဆိုပါလေပြင်းရတဲ့ရဝင်းဟာနောက်36နာရီအတွင်းမုန်တိုင်းငယ်ဖြစ်သောရောက်ရှိနိုင်ပြီးအနောက်နောက်မြောက်ဘက်သို့ဆက်လက်ရွေးချယ်က2020ရဲ့နေ့မှာအိန္ဒိယနိုင်ငံတမိနာဒုကန်ကျေးအနီးသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။မြင်းကလင်းသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်14နာရီ30မိနစ်20စက္ကန့်အချိန်မှာမြစ်ကြီးနားမြင်းကလင်းစခန်းမှာအနောက်ဘက်89မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တော်ဖားကံမြို့ရဲ့အနောက်နောက်တောင်ဘက်9မိုင်ခန့်ကွာမြောက်လက်ဒေသ 25.63 ဒီဂရီအရှေ့လောင်ကျွတ်96.4 ဒီဂရီအနံ10ကီလိုမီတာကိုဗဟိုပြုပြီးအင်အားရဒါစကေး 3.8 အဆင့်ကြီးအင်အားနဲ့ငယ်ရှိတဲ့မြင်းကလင်းတစ်ခုလှူရှာသွားကြအောင်တိုက်ထွန်းရရှိခဲ့ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်တော့ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။